ရုပ်မြင်သံကြားကြီးရှိနေတဲ့ပြည်သားကြီးကိုအသာမဆန်းအနာခံရတဲ့လူကြမ်းများနဲ့အတူရုပ်ရှင်လောကသားတွေရဲ့ကိုစားကျွန်တော်မင်္ဂလာပါလို့လှုပ်ခွန်းဆက်သပါတယ်ဒီတစ်ပတ်ကျွန်တော်ရဲ့ဒီအသာမဆန်းအနာခံလူကြမ်းများအစီအစဉ်မှာကျွန်တော်ပြီးခဲ့တဲ့အစီအစဉ်တွေမှာမပြောပြခဲ့လို့ကျွင့်ကြံခဲ့လို့မိသွားခဲ့လို့အဲ့ဒီပုဂ္ဂိုလ်များရဲ့အကြောင်းကိုကျွန်တော်ကဖြည့်ဆွက်ပြီးတော့ဒီတစ်ပတ်မှာတင်ပြပေးမှာဖြစ်ပါတယ်ဒီတစ်ပတ်တင်ပြပေးပြီးတဲ့နောက်မှာတော့တက်ရှိထင်ရှားလူကြမ်းကြီးများနဲ့ကျွန်တော်တွေ့ဆုံဆွေးနွေးသွားဖို့အစီအစဉ်တွေလုပ်နေပါတယ်ဒါတွေကိုလည်းစောင့်မျှော်ကြည့်ရှုအားပေးကြပါလို့ကျွန်တော်ကဒီနေရာမှာမြစ်တရခံလို့ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရုပ်ရှင်လောကကိုလူအမုန်းခံပြီးတည်ယူဆောင်ခဲ့ကြတဲ့လူကြမ်းကြီးများရဲ့ဘဝကိုကျွန်တော်ကနည်းနည်းရှင်းရှင်းသိစေချင်လို့ပါဒါကြောင့်ဒီနေရာမှာတော့မကျွင်းမကြံရအောင်လည်းကျွန်တော်ရှာဖွေပြီးတော့ကျွန်တော်တင်ပြရခြင်းဖြစ်ပါတယ်ထို့အတူပဲဒီတက်ရှိချင်းရှားလူကြမ်းကြီးများနဲ့လည်းကျွန်တော်ဟာဒီနေရာမှာဆွေးနွေးသွားဖို့ကျွန်တော်ဟာအစီအစဉ်တွေကိုစိုင်းမြင်လှုပ်ဆောင်နေပါတယ်အခုဒီတစ်ပတ်မှာတော့စောစောကကျွန်တော်အစီအစဉ်ခံရခဲ့သလိုပါပဲကျွင်းကြံရခဲ့တဲ့လူကြမ်းအချို့ကိုကျွန်တော်တင်ပြခြင်းပါတယ်အဲ့ဒီထဲမှာတော့ဣလူပုံတွင်ကားကိုမမင့်တဲ့အောင်တတိယနေကြတဲ့ပြည်သက်အနေနဲ့ကြော်လွင်းဆိုတဲ့လူကြမ်းကိုတတိထားမိမယ်ထင်ပါတယ်တတိမထားမိဘူးဆိုတော့အဲ့ဒီကားပြန်ပြဖို့မရှိတဲ့အတွက်သူတရုတ်ဆောင်ခဲ့တဲ့နေရာကိုကျွန်တော်ကပြောလိုပါတယ်အဲ့နေရာလေးကဒါရိုက်တာတယောက်အနေနဲ့ရောဇက်အနေနဲ့ရောသူတို့ပါဝင်ခဲ့တဲ့ character အနေနဲ့ရောအင်မတန်အရေးကြီးတဲ့နေရာကဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်မှတ်မှတ်ရတာအဲ့ဒီကားကိုကြည့်တဲ့အခါမှာဒီဘက်မှာဒီတစ်ဆက်ပေါ့လေတစ်ဆက်အတွင်းမှာအလုတမားတွေကလောင်းကစားနဲ့သူတို့ကပျော်မွေ့နေကြတယ်။လောင်းကစားတွေတစ်ဖက်ကလှုပ်ပြီးတော့တစ်ဖက်ကလည်းမတမာမှုတွေလုပ်နေကြတယ်။တစ်ဖက်ကလည်းထိမ့်သိမ့်နေတဲ့အပိုင်းနေရှိတယ်။အဲ့ဒီအပိုင်းကိုပြတဲ့အခါမှာဆရာရွှေတုံးပြီအောင်ကဘယ်လိုပြသွားလဲဆိုတော့သူကကျွဲနှကောင်ခတ်နေတာကိုသူပြပါတယ်။ကျွဲနှကောင်ခတ်နေတာကိုပြတယ်။နောက်တစ်ခါတော့တိုက်ကျက်နှကောင်ခွတ်နေတာကိုပြတယ်သူက။ဆိုတော့ဒီနေရာမငြိညို့ဘူး။ဒီနေရာဟာအင်မတန်မဲဒီဟိုအင်ဂျင်ချင်းအိုမက်တုတ်ပြီးတော့အခုတ်ခိုင်းနေဆိုတဲ့သဘော။နောက်ပြီးတော့ဒီကျွဲတွေဒီခါနဲ့တကောင်နဲ့တကောင်အင်အားပြနေကြတဲ့သဘော။မငြိမညာဖြစ်နေတဲ့သဘောကိုသူကအယုတ်တွေနဲ့အဲ့လိုတင်စားပြီးတော့သူကပြသွားတာဗျာ။အဲ့ဒါလေးကတော့တော်တော်လေးထူးကြပါတယ်။အဲ့တော့ဟိုဘက်မှာကြက်တွေတိုက်နေတယ်ဒီမှာလဲကျွဲနှကောင်ခတ်နေတယ်အဲ့ကျွဲနှကောင်ခတ်နေတဲ့နေရာမှာဟိုဘက်မှာလူနှစ်ယောက်ထိုးကျင်နေကြထိုးကျင်နေတော့လူနှစ်ယောက်ကလည်းလူပလန်လေးတွေမဟုတ်ဘူးကလူဟိုသေးသေးလေးတွေကိုယ်ကိုယ်လေးတွေအဲ့လိုမဟုတ်ဘူးတကယ်တုံးတောင်တင်းနေတဲ့ယောက်ျားပီသားတဲ့ဒီကျွက်သားတွေအမြင့်အမြင့်နဲ့ထောထောကျန်ကျန်လူနှစ်ယောက်ထိုးတတ်နေကြတာဗျာအဲ့ဒီလူနှစ်ယောက်ကလည်းအဲ့ဒီအချိန်တုန်းကတော့ဒီတစ်လုံးနေကြတဲ့မှာတခါတဲ့အသေးလေးတစ်ယောက်နဲ့တစ်ယောက်အသေးထိုးနေကြတာအဲ့အင်ကြီးချုပ်ကြီးတွေနဲ့ပေါ့လေထိုးနေကြတဲ့အခါကျတော့အဲ့ဒါကလည်းကျွန်တော်တို့ဒီအီဒူဘောင်တွင်ကိုကြည့်ခဲ့တဲ့လူတိုင်းမေးလို့ရမယ်မထင်ဘူးရ။ဘာလို့ဆိုတော်တော်လေးကိုကောင်းတဲ့အခန်းမှာအဲ့ဒီခန်းမှာအဲ့ဒီနှစ်ယောက်အကျိတ်နဲ့ထိုးတဲ့ကျိတ်တဲ့နှစ်ယောက်ကဘယ်သူလဲဆိုတော့ကျွန်တော်အခုတင်ပြမယ်ကျော်လွင်နဲ့ရှမ်းလေးဖြစ်ပါတယ်။ရှမ်းလေးကတော့သူကရှမ်းလူမျိုးထင်ပါတယ်သူကဝဲတဲဝဲတဲနဲ့သူစကားပြောတယ်လူကလူပုံကလည်းခတ်ချောချောပြောထောထောကျိုင်းကျိုင်းနဲ့တကယ်ဟိုဟိုယောက်ျားပီသားတဲ့ပုံအဲ့ယောက်ျားပီသားတဲ့နှစ်ယောက်ဒီခုနကတော့ဗလာတွေကလည်းကောင်းကောင်းနဲ့တစ်လုံးကြားထဲမှာအသေးလေးထိုးကျင့်နေတဲ့အခါတော့ဣလူပေါင်တွင်ကိုကြည့်ခဲ့တဲ့လူတွေသတိရလိမ့်မယ်ထင်ပါတယ်ဒါကတော့ကြော်လွင်အဲ့ဒီနေရာမှာပါဝင်ခဲ့တည်ယူဆောင်ခဲ့တဲ့အပိုင်းမှာအဲ့တော့ကြော်လွင်နဲ့ပတ်သက်ပြီးတော့ပြောရရင်ကြော်လွင်ဟာဣလူပေါင်တွင်ကြမှာထင်ရှားနာမည်ကြီးလာတယ်လို့မဟုတ်ပါဘူးအဲ့ဒီမတိုင်ခင်ကျွန်တော်တို့အတန်တိတ်ခစ်ကြတဲ့ကြော်လွင်ကနာမည်ကြီးခဲ့တဲ့လူပါဒုတိယမင်းသားအထီတောင်မှရောက်ခဲ့ပြီးတော့တည်ယူဆောင်ခဲ့တဲ့လူချမ်းမင်းသားတစ်ယောက်ဖြစ်ပါတယ်ဒါကြောင့်ကြော်လွင်ဟာကျွန်တော်တို့ရုပ်ရှင်သမိုင်းမှာကျော်လွင်ကိုဒီချွင်းချံရခဲ့လို့မရနိုင်ဘူးလို့ကျွန်တော်မြင်ပါတယ်။ဒါကြောင့်လည်းဒီကျော်လွင်နဲ့ပတ်သက်ပြီးတော့ကျွန်တော်ကားတွေကိုရှာတဲ့အခါမှာကားလျော်ဆိုပါလေသူတရုတ်ဆောင်ခဲ့တဲ့ဆောင်းဆိုတဲ့ရုပ်ရှင်ကားတွေကသူ့ရုပ်ပုံတော်ကိုကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်ဒီဆောင်းဆိုတဲ့ရုပ်ရှင်ကားတွေကကျော်လွင်ပါခဲ့တဲ့အပိုင်းလေးတွေကိုကျွန်တော်ဒီနေရာမှာနည်းနည်းထုတ်ပြလိုပါတယ်။အခုကျွန်တော်ထုတ်ပြတဲ့အပိုင်းတွေဟာတစ်ချိန်ကအတန်ဒီကျွန်တော်တို့ဒီစစ်ကြိုခစ်ကလေးကနာမည်ကြီးလာခဲ့တဲ့လူချမ်းမင်းသားကျော်လွင်ဆိုတာဒါတချို့တော်တော်များများကျွန်တော်တို့အသက်အရွယ်ရလာတဲ့ပုဂ္ဂိုလ်များတော့မှတ်မိနေလိမ့်မယ်ထင်ပါတယ်ဒါကျော်လွင်ရဲ့တရုတ်ဆောင်ချက်ပုံရိပ်ကိုကျွန်တော်တင်ပြပေးလိုက်ပါတယ်သူစင်းနေနေရတဲ့အမျိုးဆုံးကတော့ဆွာလို့ရပဲပေါ့ဟာဒီရဟာဆွာလို့ရဖြစ်ရတယ်แกเอาบาดิทาวงแล้วมีชีวิตแล้วเดี๋ยวจะแก้ทาวงเนาะ
ကျွန်တော်ကြာမီဒီယာမြင်းနေဆုံးပဲ။ဟဲ့ရက်ရက်။ဘယ်ပါပါ။မင်းကပြင်ဆိုတော့ပြင်သွားလိုက်ပါ့မယ်။ဟိုမှာချင်းနေကောင်းလို့ရှိရင်တို့ချက်ပြတ်မှာ။နော်။ ကျွန်တော်ကြာလာအခုတော့ကာလို့ပါဘာရေတို့ရုပ်ချစ်ဖို့ကိုယ်တွေကတွေ့ရတာအများကြီးဟုတ်ပါတယ်ဖတ်စစ်တွေကိုပေါ့တော့လို့ဘုံကြီးတို့ကိုပြောနေတာကြာလာပြီဒီတော့ကိုအိမ်လို့ကိုရရပါလို့သဘောထားပြီးနေကြပါဘာလို့တော့ဘာရေတို့အလိုရှိတာကိုကိုကြီးတို့ပါပဲအတီးကကုလို့ကျွန်တော်တို့ကိုအူကြီးပေးနေဆိုတာကြားတော့ကျွန်တော်ဝင်နေပါတယ်ကျေးဇူးနဲ့တင်ပါဘယ်ဘုဘူးခွေးပါပါ ပါတီကမီလာအေးပါတီကမီဘောလို့ဟောမဟုတ်ဘူးသူကမှန်းထားတယ်ကွာသူကမှန်းကြည့်ပါလားအာကြည့်ပါလေအရေးလို့များပါဘူးမင်းကတန်နေတော့မှာကွာမင်းမထားဘူးချက်ထားပါဘူးအဲ့ဒါကတော့ပေါ့လေခင်းသားပါဘူးကျွန်းတော့တော့ပေါ့လေရောက်ပါလေ တို့နောက်တော့ပေါ့လေပြောပါလေတို့တွေကသင်္ကြန်တန်းတန်းနဲ့ပေးတဲ့သစ္စာယူလိုက်ပါပေါ့လေကြောက်ပါဘူးဟင်ရေရောပါယူလိုက်ပါဟင်ဘယ်မှလိုက်တာဒါတော့အတန်တိတ်ခေတ်ကလေးကစစ်ကြိုခေတ်ကလေးကထင်ရှားတာတဲ့လူချမ်းမင်းသားကြီးကျော်လွန်ရဲ့တရုတ်ဆောင်ချက်တွေပါသူကွယ်လွန်တဲ့အချိန်မှာမဂ္ဂဇင်းကနေပြီးတော့ ပေါ်ပြထားတဲ့ကြော်ညာလေးတစ်ခုကိုလည်းကျွန်တော်သိသိထားပါတယ်အဲဒါလည်းဒီနေရာမှာပြသပေးလိုက်ပါတယ်ဘယ်လိုပဲဖြစ်ဖြစ်လူချမ်းပဲဖြစ်ဖြစ်မင်းသားပဲဖြစ်ဖြစ်မင်းသမီးပဲဖြစ်ဖြစ်ဘလောက်ပဲနာမည်ကြီးကြီးကျွန်တော်တို့ဇေယျလမ်းကြောင်းအတိုင်းကျွန်တော်တို့ဟာအိုကြမယ်နာကြမယ်တေးကြမယ်ဆိုတာလေးကိုဥကျော်လွန်ဟာဒါလေးနဲ့ပြသွားတယ်လို့ကျွန်တော်ခံစားရပါတယ်အဲ့နောက်တယောက်ကျွ
ပါတာများပါတယ်ရုပ်ကိုမြင်လိုက်ရင်တော့သူဟာအင်မတန်ယုံကြည်ပွေရကောင်းတဲ့ပုံကိုကြီးရဲ့လို့ထင်ရပါတယ်သူနဲ့ပတ်သက်ပြီးတော့ခက်ကားကိုတော့ကျွန်တော်ရှာလို့မရပါဘူးရာဇဝင်ကားတွေကဘီရင်နီယာကတုပ်ဆောင်တာဗျဘီရင်နီယာတုပ်ဆောင်ခဲ့တဲ့အဲဒီအပိုင်းကိုကျွန်တော်သွားတွေ့ရပါတယ်ဖာတလုံကောင်းညာဆိုတဲ့ဒီဖာတလုံခင်မောင်းကနေပြီးတော့အယူအောင်ဆောင်ပြီးတော့လှည့်တဲ့အခါမှာသူဟာသူတို့ရှင်ကိုတော်လေးရဲ့အကိုကြီးနေရာကပါဝင်တုပ်ဆောင်ပါတယ်အောက်ကြံပြီးတော့ဒီအယူဖာတလုံကောင်းညာကိုတက်စီဆိုပြီးတော့အမင်ပေးတဲ့နေရာမှာပါရတဲ့ပုဂ္ဂိုလ်ကြီးဖြစ်ပါတယ်အဲ့တော့ဦးငွေကြီးရဲ့ပုံရိပ်တွေဘလောက်ခန့်ညားတယ်ဘလောက်ဒီအမှုရာကောင်းတယ်ဆိုတဲ့ပုံရိပ်တွေကိုကျွန်တော်ဒီနေရာမှာပြသသွားပါတယ်သူပါခဲ့တဲ့ကားတွေမှာဆိုရင်လည်းတကယ်ဟိုပါမောက်ခါကြီးတို့အဲ့နောက်ဘယင်ကြီးတို့အဲ့လိုအစ်စ်မြင့်တဲ့နေရာကပါးလေရှိပါတယ်အဲကြောင့်အခုဟာတော့ဖာတလုံကောင်းကြတဲ့ကလူချမ်းမင်းသားကြီးဦးအေးငွေရဲ့တရုတ်ဆောင်ချက်ဖြစ်ပါတယ်ဒါလေးကိုကြည့်ရှုပေးစေချင်ပါတယ်စားတော့ဘွေးများစားရလားမရလာညီတော်မောင်မင်းလှပါဖယောဒီလိုစားတော်ပွဲမျိုးနဲ့ဝင်းနေတာကြာလာပေါ်ဖယောသမားတို့တွေလည်းအလုံးခေါ်ပြီးပါပြီညီတော်မှရှိတဲ့ဝေနာတွေအလုံးပျောက်ကင်းသွားမှာပေါ့ဟင်ခေါ်ရလေ
ညောင်းတာနာတာညာတာတခုနှစ်ခုပုံမှုပဲရှိပါတယ်ဖေ။ကောင်းပါခက်တော်တာပဲ။ဝမင်းရဲ့မခက်ကြောင်းပါဖေ။အရင်ညီတော်မရှိလေ။သက်သာပြည်ကြီးကိုသက်သာပြည်နားစင်မရှိတော့ပါသည်ဖြင့်အရှင်းလည်းအောင်တို့ရောက်ရာပြင်ကြောင်းပါဖေ။သက်သာလုံးရုံးနေသည်တဲ့။သေဒီကမျက်ပါသေးသည်ဗျာ။ ဒီကရက်အစီအစဉ်မှာကျွန်တော်လူကြမင်းသားကြီးချန်ထွန်းကြီးဆိုတဲ့အကြောင်းပြောခဲ့ပါတယ်အတန်တိတ်ခင်မှာရောအတန်တိတ်ခင်မှာရောထင်ရှားခဲ့တဲ့လူကြမင်းသားကြီးဦးချန်ထွန်းပါအဲကျွန်တော်တို့ချန်ထွန်းကနှစ်ယောက်ရှိပါတယ်ခင်ဗျအဲကျွန်တော်ကဒီအီဝမ်ဘက်ကနေပြီးတော့ချန်ထွန်းကြီးဆိုပြီးတော့ငငယ်တည်းကနေပြီးတော့လူကြမ်းကြီးကတယောက်ဆောင်နဲ့ချန်ထွန်းရှိတယ်လို့ပဲဒီဘက်ကျွန်တော်တို့ဗ
so cino hale di yoshin nere ma yoshin dai da di opchila so a bidija bama ye jizu a miyazong bawane tajam bidija bama ye a chowneo cino kulailan susaune bare lailan susaune ni yama cino kansura ga bidija bama a chongo pionne di draida sanyonsia ula monsura di limited lady molly quelon togate to cino malet ah and di ayoya ba bidija bama ne patte de boguri ale total miyamia Iwan lu macam yang kita cina tui war. Iwan macam ni ada kuzi tiom, macam yang kita bukuri, sesi jori, kono jori. Amnya hari macam ni dekya. Nau sum yang cina wah, belum yang kangkong ni suru. Iwan ji ira macam cina wah. Di ni yang macam ni tu, cina ye suini gama, wenya bido, suini ni nau cina tui war. Aku biri jawa mala cina mana ni, kekep si ni war. Tu dole cina dah macam pipi ano cina di suini gama biri jawa mangu. Tema ba. Aku di cantonya iwan mah nama jige dalu we diwe malay. Bidija bama malle, bidija bama unyonya tari dega, terida ucan tuan sura, adi cenua, di sudezi yalo anggu, di nama jigere terida pi bare, tu ayu singkari ati ubi rasa biji tiang, jau kere terida ipi bare, ucan tuane, pada biro emeluru angdanu, adi lu ayu singkari malle kuni pinengere, pugu ipi dago jono tui bare, taka bidija bama beka ucan tuan. Aku jono bionaga lujaminai ucan toma. Tali uro bidaga kue biado awdi ane aw jono di niama jonya lutein biayin pibare. Lujaminai ucan toma tiusongere cawne ucono biire sisma bionai mimet tuye pungye ku jono ma biane ngebau. Taime aku kang alio zo jono ucan toni upe ma doa tuile zro. Mangdu cherry mi sure yushin kama tu doa tuile bare. Ei kare ma tu tiusong na lele ucono doa tuile bare tuile kajono. Ei ucan toni ye. Piawong, suwong, tu ye adan ni adan dah ni, mian thayi ni, lude poni ha. Eri mono ceri mi malle, poni wane. Taja mu, ucan tu ye amu iya u, jono mono ceri mi sure, yushin karya ni biro, thono biro, piada lai pare. Mian jidre daru faji da, mian jarau piada la, jarmati iya u ni nenu. Ayi nenu aji nu piawe pi babi suwa. Aku yushin mian mi jau ni yushin pi la jama. Jidre daru ma poli jo pi la u ma, tele suante zgu u gua. พี่จะตายแล้วพี่ว่าผู้ชายด้วยไม่พี่ไหนรู้กว่าไม่พี่ไหนรู้ตอนนี้รู้มั้ยนะมาเช่าเจ้าที่กังบุนนักการเลือกงานอาสาละพี่อะไรบุญละคุณพี่ก็ที่เราสบายเลยแกเฮ้ยก่อนที่กินเจ้าไปรู้ใช่ไหมเลยพี่รู้ปะที่ตอนนี้เนี่ยฉันเอาคุณมาพาเราไปเลยมันนี่จะจำมาฉันเอาลุงเอรูบ่าวเมฆเลี้ยงเนี่ยเรายิงอาไม่ปะแต่เป็นยุ่งเช่นเป็นมีมาอาสากันเนาะไม่ดีเลยน้องมาที่อะไร อาบุโมรัวจันโอรุเลมาใหญ่ตัวอะไรพี่มาจันโอยุคเสียงทรายดาทราบเสียพี่จันสัจจังอาตุรมยามยาจันโอยักเขียวอะไรเนี่ยก็ลูดูก็สัจจังอาดีใจดีสุรจันโอรุอะไรเนี่ยการทรายดีเอจัยสัจจังอาดีตุรมยามยาอยากเขียวเลยข้าจันโอลูจันตุรมยามยาเนี่ยจันโอฮะคิมยินิเกียวอะไรคิมยินิเกียวไปรอตุรุก็เลยทรายดาเนี่ยตุรุฮะมีด้าสุดด้าสุดเดือดลูตัวบ่ท้าไปรอที่ลูกเก่งสมัยลาราอุระจันโอตุยวะ ไอ้เด็กอะกูนี่ทั้งวันมีอาสงเป็นยังไงเด็กเกวนลงตัวไอ้พี่เด็กลูกจังอะไรตาหนุ่มสุดลูกจังพี่ไปเลย
tanya ni apa tapi tanya cecah ni sura jamu tu ye komunia ni biru cina, yusyen kara kala ye pibu ke barai, eriza kana mero mansure dah dah yusyen kara kala cina, ye pibu ke barai, taro di lujan tanya ni apa tapi biru, materi dia apa ya barai, lujan tanya ha, lujan ni zomain de tengah barai, ngah bi mele ko zomain ni aro dineti lujan ni zeba, tapi me tanya ngaro kuelong era linga chonen lau si doa barai. Tu mak kau lomih mara, tu ya kira kari itu cina tu tuatui barai. Cina lu ni tuai bilau yosian kari, ya ide kama. Adi cina lu min dari dalam pikir ni tu lujan pikir ni lah kamera. Lujan pikir ni dia teh mara, mac cina lu ni kubat joru, nau cina lu cami bazi sura yosian kari maru, ayu yosian kari dia mara. Nau sung cina lu cami bazi sura yosian kau cina lu, tunggah piangai barai. Tunggah piangai dia kama, perma kama yo dudia kama yo tanya apa piangai barai. Taja mu, kau lontar eh lujan boleh, cina orang tali jenis ni ke lujan, tanya mu cina di ni ama komputer ni ne, tu bawa ni de, cina orang juga de, cami bazi, ni cingpian ni de, kare ya tu ya tu sahaja lehu di ni ama tunuk piata laya bare. Siapa lu minum lah, siapa yang minum bau? Minum dulu siapa yang lau? Kita ni minum siapa ya? ตุ๊ซีจัวลังลาซีดิเนสุวาโรตุ๊ซีอาจีอามินูขอไข่นี่ดูมินูอ่ะปุ่นเนี่ยไม่จำมินูไม่เอาดิงเว้ยโจมลุกติเนอะโจมโมโลมินูขอไข่เนี่ยสุราไม่ทำจานละแกอะไรวะตาตาโตซิรูมินูพูดตุลุงเฟยมีร้านชาเนี่ย ใช่จ้ะมีร้านชาเราที่เราไม่ดูมันก็ได้ดูไปดูว่าดูเลยดูว่าดูเสียจังกูไม่แค่นับเพิ่มเงินเสียเต็มเงินด้วยจริงด้วยปากกิจจ้ะลูกกิจสาวกมาหลานในมือกว่ามันก็เอาเงินเราที่เต็มเงินฉันไม่รู้จะต่อหรอกเอ๊ะถ้าสูเลปีอะไร เมนูน้องมันน้องทำยังไงเดี๋ยวจะรู้ใช่ถ้าเราจะนอนเนี่ยจะดูเรื่องเชื่อกันว่าเดี๋ยวจะตั้งยังไงเดี๋ยวสองเจ็ดดีวะตั้งยังไงปัตตาบีโร่ตุเน่ตัวนี้เด็กกุซอมัยกุซันเดงกุทิวเวนน้าอุดัยสูมิ่งจีน้าจักรุลีเวมิ่งคนเดียวเวมิ่งนี้สาเร่บกุริยาดีเนติ แต่ชีเทียนยาชินีบาดเลยเจ้าหน้าที่บอกกูเลยสิเชิงกับบีโร่ที่บอกกูเลยเนี่ยเจ้าหน้าสุนีบุเลสิสิเนี่ยชีบาร์เนี่ยถ้าเจ้าหน้าตุลุเนี่ยปัตเตเดเจ้าหน้าอยู่เจ้าหน้าที่มาฉันละเข็บบีโร่คุกเข็บมาโปเกเรบอลีลูจานีบอปอนี่เดลูจานีดีเจ้าหน้าเลยเจ้าหน้าที่เนี่ยติมจ้าจิมาร์เนี่ยที่เป็นนับไปมาเราเจ้าหน้าเลยที่ซาจังอาเยอร์เลยส่วนเอเมนันเป็นมามาร์เนี่ยเป็นมาเนี่ยด้วยเจ้าหน้าเอาไปมาเราที่ตัวว่า สันเนกามิวรีมีด้าจุสันเนกามิวรีดิลูกามิวรีเวจโนฮะยูบีใหญ่ในมาเลยยูบีเนี่ยเดี๋ยวกูจูจ้าจูจ้ารอเลยคนอาลูจันลีเร็วเท่ๆไปเลยเด็กคันลีเร็วชิโรชิดาบอกเนี่ยแต่นี่ก็ต้องเซ็งอาลันเทกูยาวตลอดวันตาเสียวะลูจันเมน่าองค์ใครงานเนี่ยอุซีไปรอไอ้มาลูจันเนี่ยพ่อเอกูทุรังท้าวะเลยไอ้กูลูจันเนี่ยบดูขอเจนเลยน้ำมันลีเร็วตัวยี่ท่าเลยน้ำมันลีเร็วยี่ท่าไปรอไอ้มาฟงเดลลงเนี่ยชิเลยลูกกูลูจันเนี่ยลูจันกูสั
ဟိုချီလဲချီကျူပါတယ်သူတို့လူကြမ်းအဖွဲ့တွေတစည်းတလုံးရှိတာလူကြမ်းတွေအတွက်ဒီလိုမမေ့မီရော့အလူကြမ်းမင်းသားလေးကနေပြီးတော့အကယ်ဒမီအောင်ခိုင်ပေါ့ဗျာသူကနေပြီးတော့ဖန်တီးပေးနေတာလေးတွေကအမှန်ပီတိဖြစ်စရာကောင်းပါတယ်ကျွန်တော်လည်းအဲ့ဒီမှာအဲတနေ့ကတော့သွားထိုင်ပြီးတော့သူတို့နဲ့ရှီအောင်နှောင်းပြစ်တွေပြောပေါ့ဗျာအဒီမှာလဲအထောက်အကူရအောင်ပေါ့အဲ့ဒီသွားပြောတဲ့ခါကျတော့အဲဒီလူကြမ်းတွေရဲ့ဘဝကိုလည်းကျွန်တော်တွေးတွေးပြီးတော့တခါတလေကြောက်တယ်လေစိတ်မကောင်းဖြစ်မိပါတယ်တခါကြောက်တယ်လေအော်လူဘဝမှာဒီလိုပါပဲလို့ရုပ်ရှင်ကားတကားထဲမှာအမင်းသားဖြစ်တဲ့လူကမင်းသားမင်းသမီးဖြစ်တဲ့လူကမင်းသမီးလူကြမ်းလူကြမ်းနောက်ဆိုက်ဘက်ကဆိုက်ဘက်နော်ဖြတ်လျှောက်ကဖြတ်လျှောက်ဒီလိုမထင်မရှားလေးတွေရှိနေတယ်လို့ပဲလူဘဝကြီးမှာလည်းဒီတိုင်းပါပဲတချို့ကလည်းညမကြီးကြတချို့ကလည်းအဲချမ်းသာကြတချို့ကလည်းစင်ရကြတချို့ကလည်းနေရာတကာမှာအထူးထူးထောင်ထောင်နဲ့အဲဇက်လိုက်ဖြစ်ကြတချို့ကလည်းမထင်မရှားလေးတွေနဲ့ပါဝင်လိုက်ကြဒါလူလောကကြီးမှာလည်းဒီတိုင်းပါပဲလို့ကျွန်တော်ကတံဝေကရမိပါသေးတယ်အင်းရုပ်ရှင်ကာတကားလို့ပါပဲ
เออเทียนชาเลือดสีไม่เทียนชาเลือดสีเยจีเลือดสีเยมจีเลือดสีดีลุ่นเนี่ยเนี่ยน้องสงจารอเลยเออป้าเปียกตัวจารอได้บ้างเว้ยนี่ดีจ้าละเลยขจารอถ้าเรามาจ้างยิ่งได้ก็รอนั่นไม่จ้างยิ่งไหนน่ารอยูดามูเน่จูดามูเน่ติดขาสีเดียวโกมาเว้ยมียูดาเรลุมยาเนี่ยปัดเดลุมยาเรอเนี่ยปัดเดจ้าอย่างเนี่ยจ้างยิ่งจะมาบ้างยูดาเรลุมยาเรอเลยยูดาโกลีเน่ติดขาลีเน่ ตีดออกมาหน้าเมลีเดียเสียงจันยิ่งชามาว่าลูกจันว่าไอ้ที่มาตรูพี่มีบาดีเลยแต่เราอากูเลี้ยงลูกจันนี่บ่เลยตรงนี้เลยเสงานี่เนี่ยเสร็จแล้วก็จันว่าตานี่อากูจันว่าเสียงยูเรียกมาลูกจันนี่ฮะมีนะข้างนี้เป็นกษีเดียเมนูว่าป้ามูพี่อาดียานี่มันมีจ้าบุตรเนี่ยเมนูอากูดูมีจ้าเลยเนี่ยพี่อาดียานี่ปัตเตเดลูกจ้าสุรจันว่าไอ้หนูตรูพี่เขียวอะไรพี่เกิดตรูมีมีอะไรล่าจ้าบ้านเนี่ยล่าจ้าบีรอ ลูเล่เลยขจรอพาลูเล่สุรตัวจันโอเองมาชีเดพยามาสิมุตุระอยู่บิดออกมาจ้าอะไรกระโดดไปเนี่ยมาจ้าท่านเนี่ยจันโอเล่ตัวจีบรอปีดีพี่มีมาเลยจันโอปีดีพี่ด่านเนี่ยจันโอเล่สาวมาเลยทุกยี่มีมาเลยพาเลสุรพยามาเลยลูจามีอาสุบิดอจันโอยี่มีเก็บมาดีพยามาเลยจันโอเองอ่ะพยามาละวะมาโนไอ้รอพยามาเลยลูจามีอาพยาพยามาบาดีสุบิดอจันโอเอลิโอสุนทรเก็บมาเลยดีนี่เล่จันโอ ตัวสังหารันเทิงมาที่ท้ายในจาระตัวเขาสั่งในจาระลูกจามยาวเลยพยายามมาว่าสิลูกจันโอว่าทีนี้สุดดาวเนี่ยมาสุดดาวนั่นรู้ไหมจันโอมันไม่ได้ที่ลูกจานี่เนี่ยปัตตาบีร์จันโอเปล่าที่นิ่งนิ่งเสียเสียใครเงียบบุตรเลยเปล่าที่มีตัวอนาคตสิเกิดเลยสุดอะไรจันโอทีนี้มาที่นี่ที่ซีเซมาน่าสนุนเนี่ยเต็มยาจมาเลยจันโอ เปล่าที่มีตัวรู้กูปูซูเบสเอ่อทุกครั้งอาการครั้งเนาะพี่ชาครั้งวิโรเปล่านิสัยเขยเลยสุดเลยอายุกลีดอยู่จันโอทีนี้มาทุนอุปยาบยาสิจันโอเย่ดีสินน่าสมัยนี่เนี่ยจันโอเชิดดอลูจามยาวจันโอนิสัยเขยปงูจันโอทีนี้เต็มยาเลยป่าเลยอาเลงูจีจุดมาเลย